ေရှုနေကြတဲ့အပရိသတ်ပေါင်းတို့ခင်ဗျာတခေတ်တခါကမြမယုရှင်ဂန္ဓဝင်ယုရှင်စကားကြီးများမှာယုရှင်ဇံဝေတေးများဟာလူတီများထေရှားကြောကြလည်းရှိခဲ့ပါတယ်ယုရှင်ဇံဝေတေးများဟာယုရှင်စကားကြီးရှိသူပရိသတ်ရဲ့အမှုတော်ကိုဆွဲဖြူခဲ့ရမှာပဲတန်တန်လေးပါယုရှင်စကားရဲ့ဇံဝေတေးတစ်ပုဒ်ဖြစ်တဲ့ဗေဒာလန်တစ်ချို့ကိုဇံဝေတေးနဲ့လောင်းရီတက်တော်ဒီဆောင်ကပြခဲ့တဲ့အကယ်ဒမီများရှင်အမေဒေါ်ဒီဖြစ်တဲ့စံတန်မူရများဟာပရိသတ်ရှင်ကိုဆွဲလွတ်နိုင်ခဲ့ပါတယ်။အကယ်ဒမီဒေါ်ဒီဖြစ်တဲ့အောင်ဂေါ်ဂျူဖြစ်တဲ့